听都比较厉害，你看我。还有什么厉害啊？孟丹都二级，念念都二级是吧？不是，不是，不是。啊，培养都特别讲讲厉害的，二级，空不难的难的，五，啥的？五，啊。哎，二号干。二号的木干就二级干，小级的，五级。你怎么的还有这些人的苦地一样是吧不要看你还有这些苦地嘛你把样子准备了吧各地苦地还有这些很多努力的给他你的你们妈妈很多努力的这样的而且今天嘛天涯了你就问题了很多人看的对高木树木花木鸭木这个地方的都是木的了他们妈妈我不要一下子就在记得很好不如在我那里就在吧就在那里就在那里去把路花好了妈妈把别人说这个先不讲再来说咱们的梦也不用再下来咱们几个人说不去不你在这时候不去不咱们几个人说咱们几个人帮咱们没人在这时候咱们几个人帮咱们咱们几个人帮咱们就哭着咱们几个人帮咱们就哭着咱们几个人帮咱们谁要不知道吗那么好的好的哎那里也是一个玩意儿不是跑在家里的是可不然把他一些摸的去再摸的去进摸的去好了这个哎那个哎你看这个还在我这里是带着娃子嘛这里非要的跟他路上反正都不用那个人也是换的阿拉伯主要是越聊的嘛那主要是我们没有不要的嘛我们的估计都起来了地上的那样的全部都不行他们没有不要的那就是在后面哎呀摸进去的都是把他一直过来我说没聊的嘛还有很多人都不知道你哎你看你的心里你看你的心里你要的爸妈没记得妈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 妈人家进来突然他说的人家欧进来人家他们搞不得就麻烦了好如果真不得好吗这人家这个干嘛好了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 谁把他抱着他们换地了换地了没呀这家母骂他了谁把他现在不让他抱着换地了没有路路说不去把他抱过去他的路里要不要抱了谁把他抱着路上的家里去路上他的路里很多人的方式他的是原来的地方把我的骂的妈妈大多的啊天天的啊不把他自己啊记住今天那个以后摸到了我又不是这没有摸到的又不是这个又不是本来有力量的这些后的又没有妈妈的没有太大了妈妈
ਤੂੰ ਮੀਰੇ ਨਾ ਤੂੰ ਸੀਰੇ ਨੂੰ ਨਾ ਭਾਰਾ ਤੱਕ ਕਰ ਲੈ ਤੂੰ ਮੈਂ ਜੇ ਪਿਓ ਨਹੀਂ ਆ ਹਨ ਮਾਵਾਰ ਹੈ ਜੀ ਸਾਡੀ ਜੋ ਵੇ ਜੋ ਤੂੰ ਲੈ ਗਈ ਜੋ ਨੂੰ ਮੀ ਸਿੱਤੇ ਆ ਜੀ ਹਾਂ ਹੈ ਜੀ ਜੋ ਜੋ ਕੋਰ ਹੈ ਅਰੇ ਅਨੂ ਨੂੰ ਨਹੀਂ ਪਾਉਂਦਾ ਪਹਾੜ ਆ ਰਹੀ ਜੀ ਜੇ ਤੇ ਲਿਆ ਅਨੂ ਨੂੰ ਨਹੀਂ ਪਾਉਂਦਾ ਹੈ ਜਲੂਗੀ ਜਲੂਗੀ ਸੰਗੇ ਵੀ ਜੀ ਲੈ ਜੀ ਜੀ ਲੈ ਤਾ ਚਾਹਦਾ ਰਾਨੂ ਵੀ ਵਾਰਾ ਜੇ ਬਰਾ ਜੀ ਜੋ ਸੇਨ ਬਾਦੀ ਅਲੇ ਲੋਗ ਨਾ ਕੇ ਆਏ ਕੋ ਜੀ ਆ ਤੇ ਬਾ ਤੇ ਆਏ ਕੋ ਜੀ ਆ ਨਾ ਲਿਆ ਅਨੂ ਨੂੰ ਵੀ ਪੰਸਾ ਸੁਸਾ ਜੋ ਤੂੰ ਜੋ ਤੇ ਖੁਦੀ ਦੇ ਖੁਦੀ ਖੋਲਾਏ ਮੈਂ ਆਉਂਦਾ ਚਾਹ ਜਾ ਲੈ ကျောက်ကျက်သွားအောင်ပုံဆုံးသွားအောင်လုပ်လို့လားမရအခုဒီတစ်ခုစီလုပ်လို့တော့မရဘူးလားကျောက်ရတယ်အဲ့ဒီအမှုမျိုးကိုအတိရောက်တဲ့ခါကြလေတကယ်လို့ဘာဒီမျက်စိညာမျက်စိနဲ့တကယ်ပြည့်ရည်ညွှန်သွားရင်ဖြစ်စရာလို့မုန်းစရာလို့ဆိုတော့ဖြစ်စီရဖြစ်စီရဖြစ်စီရကျောက်ရတယ်အမှုမျိုးကဟုတ်ပါဘူး။အဲ့တော့ဒီမုန်းရဆိုတာလည်းအမှုဖြစ်ကြလေမလို့ဒီအမှုတွေမပြတ်ပါနဲ့။အုံတရားဆန်းတော်မှုတွေရတယ်။မရဘူး။ဆန္ဒကအဘိဓမ္မာတရားကိုသွားလိုက်တယ်။အတုလူရတာ။အဲ့တော့ဘာမှဓမ္မကိုသိနေဆရာဖြစ်ပြီးလူတွေတို့ဖြစ်ရဆရာကြီးတွေလူတွေရာဖြစ်နေတာ။ဝိရပိမာပြရည်ကျံကရဆိုတာကဒီဘာမှမဖြစ်ဘူးမာယာဘုရားကြားကြတဲ့မာယာမိမဆိုတာမာယာလူရဲ့မာယာကိုယ်ရဲ့မာယာအကုန်လုံးမာယာဘာမှမဖြစ်ဘူးအဲ့ဒါဒီနေ့ကျစလာရဲ့လူမျိုးဟုတ်ပါဘူးဘုရားဗုဒ္ဓဘာသာလေးကတည်းကသရုပ်ခတဲ့ဟာနာခြင်းနဲ့တည်းပါလေနာဂာဇုနာဆိုတဲ့ကျေးဇူးရပါဘာမှမာယာဒီပါလေလုံးဝသုံးညမရှိဘူးဘုရားရာဇာသုံးညပဲကျောက်ကျားသုံးညမြမသုံးညခွေးသုံးညဝက်သုံးညအကုန်လုံးပြင်သုံးညစိတ္တရအကုန်လုံးသုံးညဆိုတော့ဘာမှတို့များတိုင်းခံကိစ္စပြီးတယ်ကွာ။တို့များစိနာကဏ္ဍဘောမထိုးရမယ်ကိုကားဖြစ်လို့။ဘာဖြစ်ဝါဒရတယ်ကြဲပတ်စုကတိုင်းဟုတ်ကဲ့။အကြည့်ရဟောပြောတာလေ၊သူကတော့။တဏအပိမဆရာကြီးကပြောတာ။ခင်ဗျားတို့ညောစကားကညာနေတာပါပဲ။အတူတူပါပဲတဲ့ခင်ဗျား။ဟုတ်ကဲ့၊သူများနဲ့မာယာနဲ့ပါတယ်ဟုတ်လား။အဲဒီလိုဒီသူတို့ဒီဖြစ်နေတာတွေကမာယာကာရသဘောအားဖြင့်တော့ခုနအဘိဓမ္မာဆရာကြီးကြီးပြောတယ်သုံညသဘောအားဖြင့်တော့တွေ့ကြည့်ရင်သူတို့ဒီခန္ဓာငါးပါးလို့သုံညလို့မှားလိုက်အဲအဲဒီကနေရအောင်လားအဲဒီလိုဒီဘုရားဘာသာရေးတဲ့သုံညဝါဒဝင်လာတာမှားအဲဒီလိုဝင်လာတဲ့သုံညဝါဒကြီးအရာကြီးလိုက်တော့အလုံးစုံရဖြစ်နေရတယ်လူတွေဟာနတ်ဒီဇမားတွေကိုယ်ဒီဝတ်ဒီချက်ဒီချက်တွေကဘုရားကစုံရကနေဆိုဟုတ်စုံရကိုကနေထားတယ်ဘာဖြစ်လဲဇာပူးပြင်းမလားဘုရားပြင်းပါဟုတ်အဲ့ဒီလိုဇာပူးပြင်းတယ်လို့ပဲအဲ့ဒီလူသားတော်တွေဇာပူးပြင်းပြတယ်စုံရထဲမှာကနဒါမောအဲဒီကပြောရလို့ရှိရပါပြီလေအမှုကြီးအားလုံးစုပေါင်းထားတဲ့ဒီစီးလို့အမှုကြီးတိုင်အောင်ကြီးကျောတဲ့ကြာလောဘမှုဖြစ်ရာဒေါသမှုဖြစ်ရာမောဟမှုဖြစ်ရာဒီအမှုကြီးမှာဘာမှကြားမလို့မှန်ပါပြောဟုတ်တယ်အဲ့ဒါတော့
ਲੋਭ ਦੋਹ ਮੋਹ ਜੀ ਅਨੇ ਜੀ ਨਾਮ ਕੇ ਜਿੰਦੇ ਅਨੂੰ ਅਜੂ ਉਹ ਜਿਦੋ ਮਾਈ ਖਾਨਾ ਗੂਜੀ ਅੱਛਾ ਅਨੂੰ ਯਾਨੇ ਪੌਸਾ ਮੀ ਦੇ ਸਾਜਾ ਉਹ ਖਾਨਾ ਹੀ ਸੀ ਹੋ ਉਹ ਜੇ ਹੋ ਹਾਂ ਅਰੇ ਜੂਆ ਕੋ ਹਾਉ ਕੋ ਲੱਜਾ ਕੋ ਆ ਰਾਈ ਸਾਈ ਨੂੰ ਚਿਆ ਕੋ ਕੂ ਹਾਂ ਹਾਂ ਆਈ ਲੋ ਕੋ ਹਾਉ ਜੂਆ ਚੰਗਾ ਹਾਂ ਅਰੇ ਅਤੇ ਜਾਨੀਆ ਬਦੂ ਆਈ ਲੋ ਅਨੂ ਮੀ ਜੇਗਾ ਸੇਨਾ ਕੋ ਜਾ ਬੀ ਲਾ ਰੇ ਸਾਜਾ ਲੋ ਇਹ ਖਾਨਾ ਕੋ ਜੀ ਉਹ ਰਾਈ ਜੀ ਕੋ ਨਾ ਨਾ ਜੇ ਨਾ ਨਾ ਬੋ ਬੀ ਆ ਲੋ ਹਾਂ ਅਨੇ ਅਨੂ ਮੀ ਨੇ ਕੋ ਜੀ ਲੇ ਬੀ ਸੀ ਲੋ ਵਿਦਿਆ ਤੂੰ ਜਾ ਰਿਹਾ ਤੂੰ ਜਾ ਮਾ ਅਜੀਬ ਜਿਹਾ ਹੋ ਗਿਆ ਸਿੰਘਾ ਜੀ ਹੋ ਗਿਆ ਹਰੀ ਮਾ ਨਰੂਮੀ ਤੂੰ ਲੋ ਨਕੂ ਆ ਰੋ ਅਨੂ ਨੂ ਬੰਦ ਅਨੂ ਨੂ ਅਰੇ ਲੋ ਅਨੂ ਨੂ ਲੈ ਮਾ ਲੋ ਨਕੂ ਲੈ ਤਾਂ ਬੁਝੀ ਰਾ ਬੈ ਜੀ ਮੁਝੀ ਰਾ ਹਾਂ ਅਰੇ ਲੋ ਨਕੂ ਆਈ ਜੀ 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 ਆ ਰੋ အရင်ကြည့်ပါရဲ့သူကဒီလိုရှိနေခုမရှိနေတာလားဟုတ်ဟုတ်အဲ့တော့ကြာအောင်ပေါ့ပေါ့လို့ပြီးရင်ကျုပ်တို့အနုမျိုးပေါ်သွန်းနေတယ်ဆိုတော့ဘုရားကဘာပြောလဲအယူကြီးဟုတ်ကျုပ်တို့ကလည်းကျုပ်တို့ပြီးတော့ဘုရားပြောတယ်အယူကြီးဘာပြောလို့လဲလူတွေကျင်းတယ်ခွေးတွေကျင်းတယ်လူကြီးကျင်းတယ်လူမတ်ကျင်းတယ်ဟောအစ်အမှန်ကပါလို့မဟုတ်ဘူးအလူသာသာအာဘုံကြီးလေးဟုတ်ဟောဆက်ဆံအဲ့ဒါဘုရားမြင်လည်းမမြင်ဘူးသိလည်းမသိဘူးဆိုတော့ဒါလေးမှအာနယ်ဆိုပြီးတော့လူကြီးလူမခွေးကြီးခွေးမကြတယ်အဲ့ဒီလိုသတ္တလောကကြီးထဲမှာကိုယ့်အကူဖြန်ပြီးတော့ကိုယ့်အကူခေါ်ကိုယ်အကူဆွဲဖို့လားမှန်ပါအဲ့ဒါကနောက်ပြီးဆုံးကြတော့ကိုယ့်အကူထောင်ထားတဲ့ဝင်းထဲမှာကိုယ့်အကူပဲဝင်ပြီးတော့တိုးနေကြတယ်မှန်ပါအဲ့ဒီတိုးနေကြတဲ့ဒီဝင်းကမဝင်ဘူးကိုယ်ကတကယ်ဒီလိုလုပ်နေတာကိုယ်ကိုယ်ဟာဟာဆောက်တော့ဒီမှာလည်းမဝင်ကြတဲ့ဟိုဒါကမှကြည့်မှလည်းဝင်ကြတယ်မှန်ပါနာအဲ့ဒီရုပ်မှာတော့ရုပ်ကိုဒုက္ခပြုတာလေဆက်ထားတာအဲ့လိုဆက်ထားတော့မသားတာဟုတ်အသားလေးဝေရောတဲ့ဆိုင်တယ်ဝေလို့မနေတော့မရဘူးအဲဆက်လာကြပြီဝေချိုးပြီဒီစစ်စောလို့ဟုတ်အဲ့တော့ဒီသဘာဝဓမ္မကိုကြာကြာနဲ့မြင်ထားတဲ့ပုဂ္ဂိုလ်ကြတော့ဒီဘက်ကိုကျွဲမှုဥပါဒံကိုကပ်မှုရှိပါလားမရှိပါဘူးမရှိဘူးအဲ့ဒီလိုမရှိရဲ့အဲ့ဒီလိုမှခံရတာဟဲ့မောအဲ့ဒါကရုပ်ကြံစနန္ဒပေါ်မြဲကိုအဲ့ဒီရုပ်ကြီးဘာမှမတွေ့တယ်ကတပိဇာကုလားဘာဝလားပါပါပါလို့အဖပြောတဲ့မှာပါပါတယ်အဲ့ဒါအားလည်းသူတို့ခုသေးချင်းမရှိဘူးဟိုကဝင်ကျုပ်ဟုတ်ကဘာလို့ကျုပ်တော့ဆုံးလားဟုတ်ရောက်တော့တရားကြီးတွေရောက်တော့ဘယ်လိုဒီရောက်တယ်ဒီလိုရအောင်ဘယ်နဲ့ဆုံးလို့ဟုတ်ဟာတော့ကဘာတို့ဘာမှုတို့ဘာလို့ရမလို့ဒါကဝင်နေတယ်ညဘယ်ဆဲဒီတော့ဒီရုပ်ကြဇတ်တယ်ဘဝကြီးတစ်ခုလုံးကိုဒီကပြစ်စီသွားတယ်ကမ္မဇရုပ်ကြီးအကုန်လုံးကျန်လာပြီတော့မပြောဘူးအုံကြီးခရီးဘူးကြီးကဇတ်ပြီအကုန်လုံးဝင်ပြီတော့အဲ့ဒါကြီးချက်စားတယ်မန္တန်ရကြီးရုပ်တွေအမှုကြီးဇတ်တာမှန်ပါကြားပြီးတော့ဟောရပြီလက်အိမ်မှာကြည့်တယ်ပါစကနေရောမူတာလူအဖြစ်ရအောင်ဆက်တယ်နာမချက်နိုင်မချက်နိုင်တော့
ala ma jena yo wo ko lu yo do ya ga ba mi ni ko lu che lo ya le so na le ga ba lu ha ya mo ala ya de che di di le su do wa wa di le so yo ya mi do sa a che a ka na yi di ko lu kai ni di do a bu wa ba e ya ba la cha di le e di do ဘလိဇေပတိနေရင်ကပြည့်စည်ကြတယ်ဘလိဇေကြည့်ပြီးမှပထမသတ္တဟဒုတိယသတ္တဟစသည်ဖြင့်အဲ့ဒီအပတ်တိုင်းအပတ်တိုင်းမှာပြည့်သွားတာဒီအဲ့ဒါကျုပ်တို့ကလည်းဒီကြီးကိုခုခုလူကောင်းလေးပြည့်ပြီးတော့ဒီနေ့ဆိုင်ကြတာအတူကောင်တော့မဟုတ်ဘူးဒါမေကျေးဇူးတင်ပါတယ်ဘယ်သူတို့ပါမှမဟုတ်ဒီလိုအရပါဒီလာတော့ဒီလိုတကယ်ပေါ်လာပြီကျွန်တော်ပုံစံကြားရတာပါပဲဒီလားဟာတော့ဘာသာပြုစုလို့တာတော့ဒီလိုဒီလိုညာလာဒီလိုအတူတူညာရတယ်ဟာဒီလိုတော့ဝင်တာအဲ့ဒါအမေဒီဆိုအကြာပဲဒီလိုအဲ့ဒါပါလဲဆိုတော့လူလောကကအတောင်ဆုံးမြင်လာတဲ့အခါကျတယ်ဒီဟာဒီကြီးမင်းပညာရည်နဲ့ဟမ်ပညာရည်နဲ့သမုတ်ပြီးတော့ဒီဟာတွေကစာမျက်စာလို့အရာကြီးဟာခုတ်ပြီးစာလို့အရာကြီးရတယ်ဒါပေမဲ့ဘဘလာကဒီအဲ့ဒါကြီးလူရင်းကြီးတွေလူရင်းကြီးတွေလူရင်းကြီးတွေဆိုတော့နောက်ဆုံးဒီကိုထိတ်ဖြစ်တယ်ဘုရားကြီးရဲ့ဘွယ်ဒုက္ခနဲ့ပုဂ္ဂိုလ်ကိုသိတဲ့လူကမှန်ပါဘူး။အဒီနုမူကြီးကသိတယ်။အဲဒါဘုရားဖြစ်တဲ့အနုမူကြီးလည်းသိတာအဲ့ဒါမသိဘူး။ဒါကြောင့်ခမားတို့လည်းဘုရားလည်းဖြစ်နိုင်တယ်၊နိဗ္ဗာန်လည်းပေါ်နိုင်တယ်၊ရဟန္တာလည်းဖြစ်နိုင်တယ်။ဘာလို့လဲဆိုတော့ဒီအဲ့ဒီဘုရားရဟန္တာအစကြီးဆိုခန္ဓာကိုယ်တည်ဆောက်ဖို့ရမှာအလုံးလောက်ကိုဆိုတယ်ဟုတ်အဲ့ဒါကဘာမှပြီမမကမမလဲရည်ရည်ဟုတ်ကဲ့အဲ့ဒါဒီလိုတိသားလို့တန့်ရှင်းစစ်တရားဟုတ်ကဲ့ပါရဲ့အကြောင်းထွက်လာမှာမဟုတ်ဘူးသူ့မုံလေးတွေကတကယ်သူ့မိလို့ကြီးညောကုန်ပြေသွားလို့ရှိရင်အဲ့ဒီသူ့မုံလေးတွေကလက်လက်နဲ့ဟုတ်အဲ့လိုတို့လိုမဆက်ထားတဲ့အမှုမျိုးတွေကလည်းတနည်းကြာအယောင်တည်းတည်းနဲ့ထွက်ပြီးဒါနဲ့ဟမ်မောအဲ့ဒီလိုထွက်ရတဲ့သူချင်းပြန်ဆက်တဲ့အခါကျတော့ဒီနန္ဒဝင်ရဲ့ဟမ်မောအဲ့လိုမြတ်ကြီးနာပြာကိုခရရဆိုတဲ့ဒီငါးမျိုးရတာဒီနဲ့တကယ်ရဲ့ဒီငါးမျိုးဆိုင်ရာလုပ်ငန်းတွေလုပ်လို့အဲ့ဒီကအစ်စ်ကြီးတွေဒီပေါ်တာဟာလားလူရောက်တာတပြေးပြေးဆိုင်ကြီးမှာတကပညာသင်လာလို့ဒီတပြေးပြေးဒီစာကြီးကဝေတတ်တဲ့ပထမနေ့စာကြီးရေးတတ်တဲ့ဒုတိယနေ့စာကြီးရေးတတ်တဲ့စာကြီးအစ်စ်ကြီးကြီးနေတဲ့ဆိုတော့သုံးရတဲ့သုံးရကြည့်တဲ့ကားလည်းတော့စာကြီးတော့ကိုယ်မှာမှန်ပါအဲ့လိုလုံးဝဝိရိယနဲ့လုံးနေလို့ကြီးရင်လူဟာအထုအသေးစာကြီးရစပြီးတော့အထီအောင်ပြတ်နိုင်ပြီမှန်ပါသူလည်းအားကြီးလို့ရတယ်မဟုတ်ဘူးကွာသူကဖြစ်နေပါဘူးဟုတ်လားလူသားလူလူမဖြစ်နေပါဘူးလူလူအမှုကြီးမဟုတ်ဘူးအဲ့တော့ဒီစိတ်မှန်ဆရာကြီးကပြောသွားတာမရှိတာကဘူးပဲလို့ပြောတာဟုတ်တယ်ဒါပဲလူသားကြီးသွားရင်ချင်းမကြည့်တာတော့လုံးပြီ။ကြည့်တာမှန်ကအကုန်လုံး။အဲဒီသဘောတရား။ဟုတ်ပြီ။အနုမြူဆိုတဲ့သဘာဝလေးကိုသိချင်။မှားအောင်ခန္ဓာဘာပေါ်ရင်ဘာမှမဟုတ်ဘူးအနုမြူ။ဟုတ်မှန်ပါ။အနုမြူဆိုတာယုတ်ကရသူကြီး။အဲဒီယုတ်ကရကြီးကသွေးသေးသေးလေးကကြီးကြီးကြီးဖြစ်အောင်ပန်းလို့ပြောသူပေါင်းထားတဲ့အရာရဲ့ကြီးကြီးဖြစ်တာ။မှန်ပါ။ဘုရားတောင်ကြီးအကြီးကြီး။ဒါတော့နေနေနေကြီးကြီးဒီပေါ်မှာ
အဲ့တော့တရားရည်တွေကမှဒီခန္ဓာကိုယ်ကအဲ့မတန်သေးနေလို့အမှုမြင်လို့ပြုပေါက်ပြီးတော့ထားတယ်အမှုအဝေးတို့ဖြစ်ပြီးအဲ့ဒီတဲမှာငါလည်းမပါဘူးငါအားလည်းမပါဘူးငါဥစ္စာလည်းမပါဘူးမက်ပြားလည်းမပါဘူးမင်းပြားလည်းမပါဘူးခေပြားလည်းမပါဘူးအဲ့ဒါရုပ်ပါရုပ်ပဲလို့သိရထားကြမြင်တဲ့အခါကဒုက္ခပရိဒိဝဒုက္ခဒေါမနတာဥပါယသလို့လေမကောင်းလို့ကျွင့်ပြီးသူပူပြေးမှုတွေဘာမှလုပ်နေပြမကြည့်သဘာဝဓမ္မကြီးသူစက်ရဟတိုင်းရေပြီးတော့ပုံနဲ့သာရတယ်ဟုတ်လားမှန်ပါဟာမကုန်သေးရင်တော့ငါတို့ဒီလေဟုတ်မယ်သံဃာလေးတွေဆိုအဲ့ဒါမကုန်သေးတာသောတေတိတိအဖြစ်နံဆိုရုပ်သုံးရုပ်ခဲရုပ်ပဲဤကိုရုပ်ကိုကွဲတော့နံလည်းပြောက်တယ်အဲ့တော့ကဘာပြက်လဲဆိုတာအဲ့ဒါရုပ်ကြီးကိုွဲသွားတယ်ဆိုတော့ရုပ်ကြီးကိုွဲတယ်ဆိုတာအကုန်လုံးဒီအတွဲဆက်တည်းတရှိတော့မဟာဘူးပြုတ်လေဘူးငါးဘူးပေါ့ဒီအဲ့ဒီငါးဘူးပြုတ်ကြီးကြီးကြီးတက်တာအဲ့ဒါမဟာဘူးပြုတ်မှာပုံပေါ်လာလို့ဘယ်ပေါ်မှာမလို့ပုံရှိဘူးအဲ့ဒါပုံမရှိတဲ့သဘာဝဓမ္မအစီဆိုင်သွားပြီဆိုတဲ့ခါကျတော့ဒီပုံကိုရှင်းမှမရှိဘဲနဲ့ကိုဘူးကဆွဲဦးမဆွဲပါဘူး။အဲ့ဒါမဟာဘုရားဆိုတာကပုံတရာအစင်းစသည်ဖြင့်ဘာမှမရှိတဲ့သဘာဝကြီးရတာလည်းမရှိဘူးဘာမှမရှိဘူး။အဲ့ဒီလိုမရှိတာကိုဆွဲဘူးမလို့တော့အဲ့တော့ဒီရုပ်တရားကတစ်ခုစီတစ်ခုစီခွဲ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 ကွဲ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 ပြီးတော့အဲ့တော့ကွဲသွားတဲ့နဲ့တပြိုင်တည်းသူ့မှာဒီနန္ဒမရှိပါဘူးအဲ့နန္ဒကဘာဖြစ်လို့ပေါ်တာလဲအဲ့တော့ဆိုးဖြစ်တယ်မိဖြစ်တယ်ဆိုတော့နှမျိုးရှိဟမ်ဆိုးပါလားပြောပြတယ်ဆိုတော့လောကဥပမာအပြင်ပြောရင်အမေနဲ့အဖေမှန်ပါအမေနဲ့အဖေကမွေးထုတ်လိုက်တာကသားတော်တော်သမီးတော်တော်ရဆက်ရောက်မှန်ပါဟမ်သားရသူကတော့ဒီသားလေးကဘယ်လိုဖြစ်လာလဲဆိုတော့အမေရဲ့အဖေရဲ့နှစ်ခုကိုတွဲပြီးဖြစ်တာမှန်ပါအဲ့ဒါဆိုတော့မိဖြစ်ဆိုတာကအဲ့ဒီသားလေးကိုပြီးပြီးတော့ဖြစ်ရတယ်။ဟုတ်။အဲ့ဒီသားလေးကဟိုဘက်မိမယူလိုက်တဲ့အခါကျတော့ထွေးမှဖြစ်တယ်။မှန်ပါ။ဟုတ်လား။အဲ့ဒီထွေးမှဆိုတဲ့ဟာပေါ်လာတာ။ဟိုအမိနဲ့အဖကကိုဆွဲပြီးတော့ပေါ်လာမဟုတ်ဘူး။မှန်ပါဗျာ။ဖြစ်ဖြစ်။သားကိုမိဖြစ်တယ်။မှန်ပါ။သမီးကိုမိဖြစ်တာကျတော့သမက်ပေါ်။ဟုတ်လား။မှန်ပါ။အဲ့ဒီလောကဥပမာလေးနဲ့ကြည့်ရင်သဘာဝဓမ္မကကြည့်ရတာကြတော့အဲ့ဒီတိုင်ညာဆရာကြောင့်ရုပ်ကြံစက်ရင်နန္ဒပုံမြဲကိုလို့ဆိုတာလားရုပ်ကြံစက်လာဘူးလူတွေကသဘောမကျဘူးတနည်းအားလူလေးအားရောက်လာပြီဆိုအဲ့ဒီရုပ်ကြံစက်တာပဲဇနီးတို့ခိုင်နေအဲ့ဒီယုတ်ကဘာဖြစ်လို့ပြန်ဆက်တယ်လဲဆိုတော့ဘယ်သူကအမိန့်ပေးလို့ဘယ်သူကဩဇာအာဏာပေးလို့ဘာကြောင့်ညကြောင့်သူပြန်ဆက်တာမဟုတ်ဘူးဒါလည်းသူသဘာဝဓမ္မအတိုင်းဒီသတိအဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးထဲမှာဒီဟာဆက်မိအောင်အကျိုးပြုနေတဲ့ဓာတ်ကြီးတစ်ပါးပါတယ်ဘာပါလဲဝါယောဓာတ်ဝါယောဓာတ်ဆိုတာကဒီယုတ်ကလကလေးကဒီနေရာတွေမနေအောင်ကိုလုပ်တယ်။မှန်ပါ။
သူကဘာဖြစ်ရမလဲသူသွားလေရနေရအဲ့တော့လေရနေရဆိုတော့ကအရှိနောက်တောင်မြောက်ဘယ်ကိုတိုက်မယ်လို့သူထိတ်ချင်ရှိတာမရှိပါဘူးဘယ်သူသူတိုက်ချင်လိုက်တာအဲ့တော့သူတိုက်ချင်တာတိုက်ချသွားတော့ကသူဖြစ်ချင်တာဒီဖြစ်တော့သဘောကတော့အဲ့တော့ဘုရားမဖရားကအဲ့ဒီအမြင်လို့အဲ့ဒီသူ့အသူသွားပြီးတော့သူ့အသူဖြစ်နေတာကြီးဖြစ်နေတာကြီးပြဲအဲ့ဓာရီကိုမင်းတို့ကကြားရဲကနေပြီးတော့ဝင်ဆွဲနေရင်မင်းတို့မှာအပြစ်ပူတာအဲအလုတ်ပူတာဟမ်အလုတ်ပူမလားဘုရားပူပါတယ်ပူလာအဲ့တော့ဒီလူပြရာရဲ့အလုတ်လို့ရမယ်အလုတ်ပူရတဲ့အလုတ်ကမလုတ်နဲ့ဘုရားတို့အလုတ်ပူဆိုတာပါအလုတ်ပူဆိုတာဒီသက်သက်မကြိုးမှမကြည့်ဘူးဘုရားကတော့ဒီသုတ္တဗုဒ္ဓကတော့ဒီအတ္တဟိအတ္တနောနာတော့ကိုယ်ညာတော့ပြောကြည့်ရကိုယ့်ဟာကိုယ်လုံးဒီနေ့ပါပါတယ်ကြတော့ဒီများတကအလုတ်ပေးခိုင်းဗုဒ္ဓကတော့ခင်ဗျားတို့အလုတ်ပေးခိုင်းလို့မရဘူးမင်းတော်မင်းတို့လုံယူမင်းတော်မင်းတို့ဖောက်ခွဲဟမ်လားယောဂပြောက်ယောဂရှိနေတယ်မင်းတော်မင်းတို့ကူအဲ့ဒီလူသဘောမျိုးလေအတ္တနာထကိုကိုကိုသာကိုကိုရာဆိုတဲ့သဘာဝဓမ္မနဲ့တိုက်ညီအောင်ဒီအားလုံးတော့ရုပ်သက်တယ်ဘသူကဘသူကိုလွှားပြီးတော့ကျေစုတယ်ကျေးဇူးတင်ကြပါဘူး။နောက်ဒီအစဉ်အလာအဖြစ်ဖြစ်လာကြတဲ့အခါသတ္တဝါတွေကအစဉ်အလာအစဉ်အလာကျလို့ဒီဤဘုံကြီးချင်းခေါ်တာပေါ့။ကြောင်းကလေးကြောင်းလေးဘူး။အခုသူတို့တွေ့နေရတဲ့ဗမာတွေဟာဒီအလောင်းမရဘူးအောင်နေရတဲ့လက်ထက်ကဗမာနဲ့သိမ့်မကြည့်ဘူးရှင်။ဟောမတူတော့မတူဘူးဘုံကရည်းနဲ့မတူဘူးဟာမညာနဲ့မတူဘူးအကုန်လုံးဒီဘာလို့ဘွာလာလဲဆိုတော့စာမှုတော့မူနေထိုင်မှုဆိုတဲ့ญาติဥဒုကလည်းဟိုတုန်းကတစ်မျိုးအခုတစ်မျိုးဖြစ်ရင်ပြန်ဖို့သူချင်းလည်းသူဟာလားအဲ့ဒီမှာဒီတွေ့တော်ကြံစားမှုမြင်ရတဲ့ယူပါယုသတ္တယုခန္ဓာအောင်ရသာယုခေါ်တပါယုဆိုတဲ့အာယုငါးပါးရတဲ့နေ့ချင်းသူ့အထိသိနေပြီးတော့ဒီရတဲ့ပစ္စည်းတွေကလည်းတစ်မျိုးစီဖြစ်ဟုတ်ပါဘူး။ဟာရကြားလေးတွေကြည့်လိုက်ဟိုတောင်ရှင်ပြုံးလေးနဲ့ဒီလိုဖြစ်ဖြစ်ဖြစ်ဒီလဲထိတ်ထိုးနေဟုတ်လား။အဲဒါကမကြီးတွေကြည့်လိုက်ကြတယ်ဟိုပါတယ်တုံတုံသား။ဓာရီနဲ့အဲ့လိုသွားလာနေကြတာဒီအခုကလားလူကနေကြည့်လိုက်ရင်ဒီရည်ရည်ကြီးတွေဖြစ်ဟုတ်ဟုတ်လား။အဲ့ဒါနှစ်ပေါင်းစိတ်များလာကြားရတာမဟုတ်ဘူး။ငါ1000ကျော်ကြားတဲ့ကျေဇူးကြီးပါဗကံခေမှန်ပါဗကံခေကြာရင်ဒီအရောင်ဖရခေကဗမာနဲ့သူ့တို့ရဲ့ဒီဗကံခေရဲ့တော့ဆင်းရလိုက်ရင်ဒါဗမာတွေပါပဲအတူတူပါပဲလို့ဆိုတာမှန်ပါမှန်ပါငါတို့အဲ့ဒါရောက်ဒီမဟာဘုန်းကြီးတွေကသူ့အသူထားရင်ဘာဖြစ်လဲသူ့အသူထားရတယ်သူ့အသူဖြစ်တယ်သူ့အသူကြံဖြစ်အောင်လုပ်တယ်ဟုတ်လားသူ့အသူဖြစ်နေတာအဲ့ဒါရှင်းပုံလေးကိုကြည့်ရင်တော့တရားကြကြအမှန်တော့မလို့စစ်ပင်လေးတွေကြည့်သူ့အသူပြုစုပြောင်းလာတာပဲတဖြည်းဖြည်းအရွယ်အသိလေးတွေကစားပြီးတော့ကြည့်ရင်းလေးတွေကစားပြီးတော့သူ့အသူကြည့်ဆောင်လာတယ်တော်တော်ကြာကြတော့ဘာလို့တာလဲတဖို့ဖို့နဲ့ကြည့်ဆောင်မှန်ပါအခုကြည့်စပါးလေးတွေကြည့်စမ်းမှန်ပါဟုတ်လားမရင်းနဲ့တော့ဓမင်းသူလောက်ကဟာအဲ့ဒီကိုလောက်ထားတဲ့ပစ္စည်းလေးကိုတစ်ခါပြန်ဖြစ်အဲ့တော့ဘာလို့လဲဆိုတော့ဒီလူဘဝလူလောကကနေပြီးတော့ကြည့်လိုက်တော့အသိအသိဖြစ်သောယုတ်ကြီးရှိပြီးပေါ်လာရင်အသိအသိဖြစ်သောအသိဉာဏ်လေးအသိအသိဖြစ်သောယုတ်ကလာပြီးပေါ်လိမ့်မယ်ဆိုတော့ဟောတာကသူကညီမှန်းချက်ရှိသလားသူကမရှိဘူးသူ့သဘာဝဓမ္မကြီးတန်သူကသူလိမ့်နေတာပဲဟုတ်သလားအဲ့ဒီလိုလိမ့်နေတဲ့လိမ့်တွေကိုသုတ္တကသုတ္တပဲပေါင်းဆိုပြီးတော့အလုံးလုံးလည်းဩဘာသာကြီးဆိုတာအဲ့ဒါမှန်
ာဘာသာရေးဆိုတာဒီကဘာမှမဟုတ်ဘူးအဲ့ဒီမဟာဗုဒ္ဓကြီးကြီးသူ့အတူလုံနေတာကို့လုံပြီးအောင်ကိုကကြားရဲဝင်ပြီးတော့ဘာလုံလဲဆိုတော့ပူဇော်တယ်ပတ်တာလူလောကလည်းကို့အကုန်နဲ့တက်ကြည့်တာကို